Now me going to Kumia Sobio at him a balare. Nature balare, but a paramatic you know, in Sasunia, but a matter check out all the general. You react ye chill, Matiwene. General react, be do what you are. Ala Uma Suarobia, Dima, Brett Obama, eh? You know what John McKinney and Neopiane. Brett Obama, the Ulessitamara Obama, eh? Pari located, looked on my body, mate, blue soap jacket, do ye, you know what? Do this. ตุ๊ดออกมาไม่ผิดกันตัดตั้มมาตุ๊บหาริเอามีเกเลยสรอกงปาละเนาะดูเรียกกงตีเลยตะคาตะมะราเราแมกกิ้นส่วนเองเนี่ยเนาะตุสะไตแค่เรเวียดนามมาท่องงานนี่เราจาแก่เลยตุ๊ยะตะไม้เซ็นเสร็จตุ๊ยะอีเชินนี่ลุยไก่อกงว่าบีดูเรียตีพี่တော့มาไอ้นี่บ่มาเวพันซุนุพี่มาบดุอแท้อ่ะมั้ยสรซุบแจจ่าโอเคเนาะจนเราสิมาลุดออกกูซะเลยอ่ะบะลောက်กันตัดทํามาอีชิญญาอีชิญบะลောက်กันตัดทาเลยโรงงานมาบะลောက် เอามีมุฤดิชื่อแกไปแล้วมาจောက်ตินနိုင်ငံเลยสรคุณมาไม่ตีเว้ยเนี่ยอยู่ได้สรก็ได้ไปอุ้ส่งไปดูเลยอ่ะจนเราอุ้ส่งไปดูเลยอ่ะจนเราแท้ๆมาตอหูจนเราหลอกได้ละอีเช่ไม่ชื่ออูตรุบ่ายตะมันตีมาเลยไม่ตีเว้ยเนี่ยจนเราก็ข้องส่งเตียะมั้ยสรถ้าจนเราได้ไปไม่ชื่อเราก็อยู่ซะเลยโอเคเออสอๆกูลีงาเสร็จกูโหลดีคัตตัดแช่เนี่ยแหละลูดูตะอกกูยูเอไปแล้วคัตตัดถ่าเลยบาลูคัตตัดถ่าเลยไอ้หลูตรุจောက်เล
แต่จนเราหิวก็จะเช่าซื้อเนื้อเอาเดี๋ยวกูนั่นไม่ได้เราซื้อเนื้อเอาเนาะสรุปไปดูซาไปดูว่าซาบยอมเลยยอมปะก็ยอมยอมปะไม่ยอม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 ဟိုတမရကတော့တမရတင်တန်းဆိုပြီးတော့ဟိုကျောင်းထဲမှာဖြစ်ပြောနော်တင်တန်းပို့ချပြီးတော့တက်ရတာတော့မရှိဘူးပေါ့သို့တော်လည်းပဲတမရဖြစ်တင်ဖြစ်ကြတဲ့ခုနဟာတွေကဒါ basic ပဲရှိသေးတယ်သို့တော်လည်းပဲခုနဒီမှာအိုဘားမားတို့ပဲဖြစ်ဖြစ်ဒီမှာအမေရိကန်နိုင်ငံမှာဆိုသူ back ဒီအကုန်လုံးကသူ့ရာဇဝင်တွေအကုန်လုံးရှင်းပြတယ်အရေးချင်းဆိုတဲ့ဟာကြီးအဲ့ဒါကြီးအကုန်လုံးပါတယ်ခုနပြောတဲ့ဟာလေးတစ်ခွက်တော့မဟုတ်ဘူးဒါကတော့ဖွဲ့စည်းပုံမှာပါတဲ့ပါထိုက်တဲ့ဟာကိုကျွန်တော်ပြောနေတာပဲဖြစ်သေးတယ်ဆိုတော့ဒီဘက်ကဟာဒီမှာအများကြီးရှိသေးတယ်နော်သူရဲ့ပညာအရေးချင်းနေသူရဲ့ leadership ဆိုတာမျိုးတွေလည်းရှိတယ်ခေါင်းဆောင်ဆိုတာလည်းခေါင်းဆောင်နိုင်ရမယ်ပေါ့နော်နောက်ပြီးတော့ vision ဆိုတာလည်းရှိတယ်အမြင်ပေါ့ကိုမျိုးဖွဲ့စည်းပုံမှာရေးထားတာရှိတာပေါ့စည်ရေးမြင်လို့ပါတော့ဒါဒီချက်ပို့မြင်ရအောင်မှာဒါတွေကဘယ်ပေတာနဲ့တိုင်းမဲ့ဆိုတာတွေဒါတွေကဟိုမရှိပါဘူးဒီနိုင်ငံမှာဆိုလို့ရှိရင်တော့ဥပမာဆိုရပါဆိုစဉ်းစားဆိုလဲစဉ်းစားကန့်စားချက်ရှိတယ်မြန်မာနိုင်ငံဖွဲ့စည်းပုံမှာပါတယ်စဉ်းစားမဖြစ်ရပါဘူးဘာပေတာနဲ့တိုင်းမဲ့ဆိုတာမျိုးတွေပေါ့ထည့်ထားတာကပဲဒီနိုင်ငံမှာလူတယောက်က6000ဒေါ်လာ6000မရှိလို့ရှိရင်ဒါအစင်းရဲ့သူဒါဆိုပြိုင်လို့မရဘူးဒါမျိုးတွေရှိတာဆိုတော့ပြောကြတာအဲ့လိုမျိုးတွေပေါ့နောက်တစ်ခုကဟို corrupt မဖြစ်အောင်လည်းတခါတည်းထိန်းထားတယ်ဟိုကျွန်တော်အဂီလိုက်စားဘူးအဂီလိုက်စား corrupt ဆိုတာအဂီလိုက်စားတာပေါ့ဆိုတော့အဂီလိုက်စားတဲ့ဟာမှာသူတို့ကဒီနိုင်ငံမှာတမနာဖြစ်ဖို့ဆိုလို့ရှိရင်သူပိုင်ဆိုင်မှုတွေအကုန်လုံးပြထားတယ်နောက်ကတမနာကလူတို့ကယူရဲ့ဒီမှာခုနအရေးချင်းတွေမှာဒီခွန်ထဲမှာထည့်ထားသူပိုင်ဆိုင်မှုအရေးချင်းထဲမှာထည့်လို့ရတဲ့ဟာတခုပေါ့နော်မြန်မာနိုင်ငံမှာဘယ်သူမှဟာလားကလတော်ကတောင်းဆိုတာတော့မှမင်းတို့ပိုင်ဆိုင်မှုပြပါဆိုတော့မပြပြရေဦးဖြစ်နေဟလားအဲ့လိုမျိုးတွေရှိရဲ့နောက်ပြီးတော့အရေးချင်းဆိုတဲ့ဟာတွေကဒါပညာအရေးချင်းကတော့ခုနကတော့လို့သူ့ရဲ့ ability တွေပေါ့နော်စွမ်းဆောင်နိုင်မှုတွေရှိတယ်သူနောက်ကဘာကြီးစွမ်းဆောင်ကြလဲဆိုဥပမာလို့ဆိုသူပြနိုင်တာရှိတယ်သူဘာလုပ်ခဲ့လဲဘာလုပ်ခဲ့လဲ community လူကြီးတွေလုပ်ခဲ့တာပြနိုင်တာပေါ့နော်နောက်ဆုံးဒီမှာတွေကဘာလဲဆိုတော့အချို့နိုင်ငံတွေမှာဆိုလို့ရှိရင်တက်ဆောင်လာနေတဲ့ပြောရတယ်ရှိတယ်မင်းတက်မဆောင်လာလို့ရှိရင်သူကတမနာဖြစ်ရှင်တယ်တက်မဆောင်လာရင်သူတမနာလုပ်လို့မရဘူးဒါမျိုးတွေရှိတယ်ပြောချင်တာက qualification တွေမှာအချို့ qualification တွေကဟိုကအခြေခံတော့ပဲဖြစ်သေးတယ်။ဒါနောက်ပိုင်းမှာရှိရတာတွေအချို့ဟာကြတော့ခုနပြောတဲ့ကျွန်တော်ပြောတဲ့အထက်မှာအချို့ဟာထည့်ရေးသိနေလေရေးရမှာရှိတာပေါ့နော်။နော်ခုနကတော့ဟိုတအားကန့်သက်ပြီးတော့အဖိုးအဖွားအထိဟိုဘိုးဘေးဘေးပင်အခြေနိုင်ငံသားဖြစ်ရမယ်ဆိုတာမျိုးခါကြတော့မလို့ဘူးပေါ့။ဆိုတော့ခုန59စလုံးလုံးဟာမျိုးတွေပေါ့။ဆိုတော့အခု59စလုံးပြင်ရမယ်ဆိုတော့အရေးချင်းပေါ့တခုပေါ့နော်။သူ့ရဲ့မိသားစုရဲ့အရေးချင်းကန့်သက်တဲ့ခါကြတော့နိုင်ငံသားဖြစ်ရမယ်ကန့်သက်တဲ့ခါမှာဒီဟိုတမတ်ကြီးချွေးမှအထိပါတော့နည်းနည်းများတာလို့ပြောကြတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကတော်တော်ကိုယ်စွယ်ဒီမှာနောက်ထပ်တစ်ခုကအခုကိုမြတ်ဆိုးပြောသွားချမ်းမှာပါတယ်သူ10နှစ်ဆိုတဲ့ကိစ္စကြီးပါ10နှစ်ကန့်သက်ထားတယ်မြန်မာနိုင်ငံမှာ10နှစ်နေရမှာပြောတယ်အခုတမရဆို20နေရမှာပြောတယ်ပေါ့ဗျာဒီနိုင်ငံမှာလည်းရှိပါတယ်14နှစ်ကန့်သက်တယ်14နှစ်သက်မှတ်ထားရှိတယ်ဆိုတော့ကျွန်တော်တို့ကကန့်သက်လို့ရတယ်သို့တော်လည်းပဲခုနကဟိုကမြန်မာနိုင်ငံမှာနေပြီးတော့မွေးခဲ့တဲ့လူကြောက်ကနိုင်ငံသားဖြစ်နေတယ်ဖြစ်တော့ကျွန်တော်ဒီမှာအကြောင်းမျိုးနဲ့လာပြီးတော့ရှောင်တိတ်နေရတာပဲဖြစ်တယ်ပေါ့ဗျာ for ဥစ္စာပေါ့ exam ဖြစ်တာပဲဖြစ်တယ်ဆိုတော့ဒါတွေဘယ်လိုစဉ်းစားမလဲဆိုတဲ့ကိစ္စတွေစဉ်းစားပြဖို့လိုတယ်တွတ်တော်ကိုဆိုမဲသွားတော့မှပေးဖို့မလိုဘူးကျွန်တော်တို့ကနော်အဆင့်3 4စမ်းရှိရအောင်တာမန်ရကနာမဲပေးဖို့တော့မှမရှိဘူးနောက်တစ်ခုကဟိုဥစ္စာရွေးချယ်ခံမှာပြောနေပေါ့တမရမပြောနေအဲ့လိုဖြစ်တယ်ဆိုတော့
ဒါတွေစဉ်းစားပြီးဖို့လို့မယ်မြန်မာနိုင်ငံအပြင်မှာဒီ၄တန်းလောက်ရှိတယ်ကျွန်တော်တို့ဒီ88နောက်ပိုင်းမှာထွက်လာတာကျွန်တော်တို့ထိုင်းနိုင်ငံမှာ2တန်းရှိတယ်2တန်းကျော်တယ်ကျော်တယ်ဗျဟုတ်ကဲ့ဒါကြောင့်မို့လို့အရေးချင်းတွေကိုအဲ့ဒီလိုလေးကြီးဖို့တော့လိုမယ်လို့ကျွန်တော်ပြောချင်တယ်အဲ့ဒီအပိုင်းကိုကျွန်တော်နောက်မိကုံးကကျွန်တော်ဆက်အကျင့်မေးမယ်လေဟုတ်ကဲ့ဆရာကဲဆော့ဆော့ကသမရရဲ့အရေးချင်းတွေဥခေါင်းဆောင်မှုဟာတွေဘယ်သူဆက်ပြောမလဲအဲခုနကဒီတမဟာလို့ဖြစ်လာတဲ့ဟိုရွေးချယ်ခံကြင်တဲ့လူတွေရဲ့ဥစ္စာတွေကခုနပြောလို့လူလူရှေ့မှောက်မှာဟုတ်လားသူတို့ရဲ့ဒီအင်္ဂလိပ်လိုပြောတော့ vision ပေါ့သူတို့ရဲ့ goal စေတိုင်းပြည်ကိုဘယ်လိုလုပ်မယ်ဆိုတဲ့ဥစ္စာတွေချပြဖို့လို့နောက်ပြီးတော့ခုနကပြောတဲ့ဒီလိုမျိုးဒီတမဟာလုတ်ချင်တဲ့လူတွေမှာအချင်းချင်းဟုတ်လားမှာဒီအခြေတင်ဆွေးနွေးညှဉ်းပန်းမှုတွေပြုလုပ်ပေးဖို့လို့ဒါမှလည်းလူလူကဆုံးဖြတ်လို့ရမှာဟုတ်လူလူကဒီလူရဲ့ဟုတ်လားသူ့ရဲ့ဒီဟိုရည်ရချက်တွေတိုင်းပြည်ပေါ်ရည်ရချက်တွေဘလောက်ထိဟလာဟိုဟိုစိတ်ဆန္ဒတွေရှိသလဲ तू อ่ะဘလောက်ထိလုတ်ပေးနိုင်တဲ့ရေချင်းတွေရှိသလဲเนาะနောက်တစ်ခြား तू ဘလောက်ထိဟလာဒီဟာစံပြဖြစ်သလဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒီလူလူဟာရွေးချယ်တာဒါကြောင့်မလို့ခုနကပြောတဲ့အချိန်မှာရေချင်းတွေအားကိုရှင်ပြိုင်ဖို့လို့ဟလာမရှင်ပြိုင်မဲနဲ့အခုကျွန်တော်တို့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရဆိုလို့ရှင်ဟိုက2015ရွေးကောက်ပွဲလာတော့ကျွန်တော်ခုနကပြောသလိုပဲသမ္မတကလည်းအခုတည်းကနောင်ဖြစ်လာမဲ့သမ္မတကဘယ်သူမှန်းလည်းမသိဘူးဘာလုပ်မှန်းလည်းမသိဘူးဟုတ်လားဘယ်သူဖြစ်မှန်းလည်းမသိဘူးဟုတ်လားဆိုတဲ့အခါကျတော့ဘာရေးချင်းရှိမှန်းလည်းမသိဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ကဘလို့ဖြစ်နေလဲဆိုတော့ကျိန်စာတဲ့နိုင်ငံလို့ဖြစ်ဘာဘာယာနာသိပြီးမှဘာမှမရှိဘူးဗျာဘာမှမသိဘူးဗျာအဲ့ပုံစံမျိုးဖြစ်နေအဲ့ဗာမဲယူဗာမဲယူထဲမှာပေါ့ဗာမဲယူထဲမှာမသိဘူးဘယ်ဘယ်ယူထဲဆိုတဲ့အခါကျတော့ဒီဥစ္စာကြီးကမှားနေပြီဟုတ်ကဲ့မှားနေပြီဆိုလို့ရှင်တော့ခုနပြောလို့ပေါ့ဒီဟိုအခုတမရရဲ့အရေးချင်းအရေးသွေးတစ်ခုတည်းနဲ့ပြောင်းလို့တော့မရဘူးတကယ်တမ်းဒီတိုင်းပြည်ကိုအမြော်အမြန်ရှိရှိနဲ့ပြောင်းမယ်ဆိုလို့ရှင်ဟဲ့လားနောင်ဖြစ်လာမယ်အနာဂတ်တိုင်းပြည်ရဲ့ခေါင်းဆောင်တွေတိုင်းပြည်ရဲ့ဟာဥဆောင်မဲ့လူတွေကိုရွေးချယ်တဲ့နေရာမှာဟုတ်ကဲ့နော်အကုန်လုံးဒီခုနကပြောတဲ့ဒီလက်ရှိဖွဲ့စည်းပုံအခြေခံဥပဒေနဲ့အလုံးမဖြစ်ဘူးအဲ့တော့ကျွန်တော်တို့ကဖွဲ့စည်းပုံအခြေခံဥပဒေကိုပြင်တဲ့နေရာမှာဒီနေရာလေးပြင်လိုက်ခုနေရာလေးပြင်လိုက်လို့မရဘူးပြင်လို့ရှိရင်ခုနကပြောလို့ဒါတွေကအစားဖွဲ့စည်းတစ်ခုလုံးကိုပြင်မှာရဟုတ်ကဲ့ဟုတ်ပြီအဲ့တော့ကိုမြတ်ဆိုးပြောတဲ့ထဲမှာမဲလွတ်လွတ်လပ်လပ်မဲဆွဲဖို့နဲ့မီဒီယာလွတ်လပ်ခွင့်ပေးဖို့နော်မီဒီယာမှာလွတ်လွတ်လပ်လပ်မဲဆွဲခွင့်ပေးရမယ်နှစ်ချက်ဝင်ရွေးချယ်မဲ့လူတွေကြားမှာစကားဆက်ထိုးပွဲတွေထုတ်လွှင့်ပေးရမှာဒါမှပြည်သူကလူတွေရဲ့အရေးချင်းကိုလေ့လာနိုင်ပြီးတော့ဘယ်သူ့ကိုမဲပေးနိုင်မလဲဆိုဆုံးဖြတ်ရမှာတော့မို့ဆိုရင်ဘာယာနသိပီကဘာရေးရွေးကောက်ပွဲကြီးမှာဘာမေးပေးရမှာဘွားရောက်သွားလိမ့်မယ်ဟုတ်ကဲ့ဆရာနဲ့ကိုကိုဘူးဆက်ပြောစရာရှိတယ်ကျွန်တော်လည်းပြောချင်တာကကျွန်တော်တို့ကအခု Facebook ဆွဲတဲ့ဒီစစ်အုပ်စုပဲကျွန်တော်တို့ကအပြစ်တင်နေတာပါလေကျွန်တော်ကရှင်းပြောရင်ကိုဗစ်ကိုပြစ်တင်နေတယ်ဘာကြောင့်တင်လဲဆိုတော့ဒီဖွဲ့စည်းပုံကတိုင်းပြည်အတွက်အကျိုးရှိလားမရှိဘူးလားပြည်သူအတွက်အကျိုးရှိလားမရှိဘူးလားပြင်လို့ရလားမရဘူးလားအေးပြင်လို့မရတဲ့အတိုင်းတာအထဲမှာကိုယ့်ဘက်ကအတိုက်ခံရွေးကောက်ဖို့ပဲမှာဆိုရင်ဒါကိုယ့်ပြည်သူကိုယ်တစ္ဆာဖောက်နေတူတူပဲအဲကျွန်တော်အပြစ်ပြန်ပြောရမယ်ဒီဖွဲ့စည်းပုံကငါတို့ပြည်သူအတွက်တိုင်းပြည်အတွက်အကျိုးမရှိဘူးဒါစစ်အုပ်စုရဲ့ရည်ရှိအကျိုးစီးပွားတစ်ဖြစ်လို့ဆိုရင်ဟုတ်လားကိုတောင်းဆိုတဲ့ပြင်ဆင်ချက်ကိုတော့မလုပ်ဘူးဆိုရင်ဒါရွေးကောက်ဖို့ဒီတိုင်းရွေးကောက်ဝင်တယ်မှာဆိုတာရှင်းမယ်လူတို့ကကျွန်တော်တစ္ဆာဖောက်တာပဲဒါကျွန်တော်ဒါအပြစ်လောက်ရမယ်ဟုတ်တယ်ဟုတ်ပါတယ်ကဲဦးတမရဆရာရေချင်းပြောပြီးတမရဆရာဒါစစ်တပ်စစ်တပ်ကြောင့်ရှိရမယ်ဗာညာဘယ်နိုင်ငံမှမရှိတဲ့ဟိုဖွဲ့စည်းပုံထဲမှာဆွဲထားအချက်တွေရှိတယ်ဗျာနော်တမရလောင်ရေကောက်ဘွဲဆိုတာဒီနိုင်ငံဟိုလေးတကြောဒီနိုင်ငံမှာဆိုတကယ်ဘွဲတော်ကြီးလို့ဖြစ်နေတယ်တမရရောင်းပြန်ပဲဘယ်သူလဲဘယ်သူလဲပြန်ရင်ဘာတွေပြောရလဲဆိုထိုင်းနိုင်ငံမှာလည်းသူတမရလောင်းပြန်မဲ့လူကပေါ်နေပြီးရကျွန်တော်တို့နိုင်ငံမှာနောက်ဖြစ်မှာတမရဘယ်သူမဖြစ်ခင်မှာအစကြိုတိနေပြီဒီ200တောင်းရက်ဖြစ်မှာဆိုတာနော်ဒီနိုင်ငံမှာကတယောက်တည်း individual လည်းပြန်ပြန်လဲရတယ်သူလည်းတမနာဖြစ်ခွင့်ရှိတယ်အဲ့ဒါဘာလဲဆိုတော့ popular vote သူလည်းယူကောက်ဘက်မှာ mess ဆွဲလို့ရတယ်ဗမာပြည်မှာကအဲ့လိုဖြစ်ခွင့်မရှိဘူးလူတယောက်တည်းကနေမှာသူ့ဟာသူ့ရဲ့ရှင်းရှိလို့တမနာလောက်ကြမှာလဲဆိုတော့သူ့မှာပြန်ကြလမ်းမရှိဘူးအခွင့်အရေးမရှိဘူးပေါ့နော်ပါတီကြီးတစ်ခုကပဲဖြစ်ရမယ်ပုံစံဖြစ်နေတယ်ဒါလည်းမဟုတ်ဘူးဗျာအမကနော်အဓိကရှင်းပြောရင်အကုန်လုံးကကြိုးကင်ထားတာဖြစ်တယ်တကယ်တမ်းသူတို့ကတတိရှိမှဆိုရင်တမနာလောက်ငါဘယ်လိုလုပ်မလဲတမနာရောယူကောက်ဘွဲကိုသူကရှင်းပြောရင်လူတို့ကြောက်ချပြလိုက်လူကြမ်းမရှင်းပြိုင်ဆွေးနွေးတူဖြစ်ရမယ်ဒါကျွန်တော်လိုချင်တဲ့ပုံစံမျိုးကဲဆရာဟုတ်ကဲ့ဆရာကျွန်တော်နှစ်ချက်ပြောချင်တယ်ဆရာပထမတစ်ချက်ကတော့ဒီအခုဖွဲ့စည်းပုံနဲ့ပတ်သက်ပြီးတော့အရင်အခုဖြစ်နေကြပြီဟုတ်ပြီထားလိုက်တော့အဲ့ဒါကိုကျွန်တော်ဟိုထပ်တော့ဖြည့်ပြောပါမစောစောပြောခဲ့တဲ့ဟာအဲ့တော့တမတအရေးချင်းอ่ะဆရာလူတို့ကသိပါလေဆရာ
လူလူကသိတယ်လူလူကလူလူရဲ့အကျိုးစီးပွားအတွက်ကိုလုံမဲ့လူဘသူလဲမောင်ဖြူလားမောင်မဲလားမောင်ဝါလားမောင်ပြာလားဆိုတာသိပြီးသားအဲ့ဒါလွတ်လွတ်လပ်လပ်မဲပေးပါစေလူလူတင်မြောက်ပါစေဒါမင်းကောင်းပြီအဲ့လိုလုံမဲ့ဆိုလို့ရှိရင်ဒီဖွဲ့စည်းပုံတစ်ခုလုံးကကျွန်တော်မီးရှို့ပြစ်မှာရမီးရှို့ပြစ်ပါအဲ့တော့ခုနကကိုကိုဦးပြောတယ်အင်မတန်ကျွန်တော်ကြိုက်ပါတယ်ဘာလဲဆိုလို့ရှိရင်ဒီနေ့ကဟလာဟိုစေအုပ်စုရဲ့အလိုကြပဲဒါလေးပြင်လိုက်ပါလားဒါလေးဟုတ်လဲမဟုတ်ဘူးပြအိမ်အိုအိမ်ဟောင်းကြီးပြနေလို့မရအဲ့တော့မီးကိုရှို့ပြရမှာပြောမယ်ဆိုရင်ဒီလူအဖွဲ့အစည်းကြီးကညစ်ညစ်ထေးထေးတွေဖြစ်နေပြီစုပ်ပဲ့ပြီးတော့စုပ်ချနေပြီဒီအိမ်အိုအိမ်ဟောင်းကြီးကိုကျွန်တော်တို့ဆက်နေဖို့ထရန်လေးကအာဟိုလေးဆေးလေးတုတ်လိုက်ဦးမယ်ဟိုနေရာလေးကြမ်းပေါက်ကလေးဖားလိုက်ဦးမယ်မရတော့ဖြက်စီးပြစ်ပါအစ်စ်ပြန်ရွေးဆွဲပါဒါမှသာလေကျွန်တော်တို့ခုနလူလူအစိုးရလူလူရွေးကောက်တဲ့တံပတာဖြစ်လာလိမ့်မယ်ဒါတွေမလို့တော့အဲ့လိုပဲကျွန်တော်အပြတ်ပြောချင်းပါလားကာကာဆရာတပည့်မီးရှို့လာတာမီးရှို့မယ်မီးရှို့မှာဒါမီးရှို့ဖို့လည်းမွေးတာဟုတ်ပြီကဲကာနောက်ဆုံးမေးခွန်းပေါ့ဗျာနော်ဒီနောက်ဆုံးမေးခွန်းနဲ့ပတ်သက်ပြီးတော့အရင်စကားဝိုင်းနေမှာလဲကဒါကိုထုံးပြောခဲ့ပါတယ်အဲကိုမြတ်ဆိုတဲ့အခုပြောတာပေါ့နော်ကျွန်တော်တို့ပြည်ပရောက်နေတဲ့မျိုးချစ်ပမာပြည်သားတွေတိုင်းပြည်ကိုဘယ်လိုပြင်ထူထောင်ရေးမှာဘယ်လိုပြန်ပါဝင်ခွင့်ရမလဲဆိုတာကျွန်တော်ဆွေးနွေးရအောင်ကောင်းပါလား